ကာယဝစီမနောသုံးသည်သောသီလတို့၌သံဝရောစကောင်းစွာဆောင်
गोपी जी की अच्छे दिन लगाओ बंदिन सांतना बनन सिद्धिया अच्छे दोनिया क्या बंदी ये दिन लगाओ अधी सिद्धि सिद्धो असुरिया ये दिन होगा अधी सिद्धा देखा बना है आयो गो सा लंगा ये दिन लगाओ अधी जी อิจฉาญีอสงฆ์มาเตยารุติพุทธานังพุทธโมมีญาณโกชินโตพุทธังยัสสาเตยาชินโยอิลาวะนังจีสวาตอสงฆ์มาจองนี้ผู้ด้วยพุทธานันดูโลอิสิกังยะหันดูอิเสยาเตจองโกชินโตพุทธังยัสสาเตยาติวราวิกองกามะตุยโอจาสงฆ์มา အခုတို့ရောအောင်လို့ရတာလေလူကြည့်တဲ့ရတယ်သာသနာတော်နဲ့လက်ချုပ်နေတယ်
ဘုရားမြတ်စွာဘုရားရဲ့ဆုံးမသာသနာတွေကိုကိုးနားလည်အောင်ပြောနိုင်တဲ့ဆရာတော်တွေရှိနေတယ်။ကိုကိုရဏနဲ့ဒီတရားစကားတွေကိုနားလည်နိုင်မှရှိတဲ့တိသိပုဂ္ဂိုလ်ဖြစ်နေတယ်။ကိုမှလက်စီကတန်ဆောင်ပြီးတော့အသိဉာဏ်ပြည့်ဝတဲ့တရားအထုတ်တဲ့ဘုံရဲ့ဓာတ်နဲ့ပြည့်စုံနေတဲ့လူဖြစ်တဲ့။သူတော်တော်ဘုရားဘယ်လိုဘုရားလဲလို့မေးနေနိဗ္ဗာန်နဲ့ဖြတ်ကျန်တဲ့ဘုရားကိုရတယ်။ဒါနဲ့နိဗ္ဗာန်နဲ့ချမ်းသာတဲ့ဘဝဆိုတာဘဝတွေကအမြင့်မြတ်ဆုံးဘဝအတောင့်တအဆုံးအလိုချင်းဆက်အဆုံးဘဝအဲ့ဒီဘဝရထားပြီးတော့အခုလိုဝေဝေညောညောပေါ့ပေါ့ဆက်ဆက်တဲ့အချိန်ကုန်ပြီသိကြရင်ဒီဘဝမြတ်မှန်ရှုံးဆုံးပါပါအရှုံးကြီးရှုံးဆရာသိသိဆရာသိပြီးနေတာရအောင်ပြုလိုက်ကြတာနော်အဲ့တော့မြတ်စွာဘုရားယန္တနာ600ပြည့်တာပါတော့။လောကနာသဘာဝအမှန်တရားကိုကိုယ်တော်တိုင်သိရင်ပေါ်စရာဆုံးမတော်မူခဲ့လို့ပါ။ဒါဟုတ်လား။ဒီကံသာတာနဝတာတော့ဘုရားတို့ပိုင်းနေ။တရားတော်သည်ယုံကြည်လိုက်မယုံကြည်လိုက်။ယုံကြည်ပါဘုရား။နိစ္စဘောမထိုင်လား။ဘုရားတို့ရောဆောင်းထားတယ်လား။ကိုယ်တော်တန်ဖိုးရှိမရှိရှိပါရဲ့တရားသိတဲ့လူဘဝနဲ့မသိတဲ့လူဘဝဘယ်ဟာတန်ဖိုးရှိလဲရှိပါရဲ့အဲ့ဒါတရားတော်ဟာမြတ်လို့လည်းမြတ်လို့လည်းရှိပါရဲ့အဲ့ဒါတရားကဘာကြောင့်မြတ်လို့လည်းရှိပါရဲ့လောကသဘာဝအမှန်တရားဖြစ်နေလို့ပါဗျာသူကသူ့ကိုယ်တိုင်ချင်အဲ့ဒါလေးကိုမျိုးလေးစနေတယ်။အဲ့တော့ပိတ်ရတယ်နော်။ခိတ္တကအဲ့တော့ပိတ်ရမယ်ဖြစ်ဖို့ပေါ့။အဲ့တော့တရားဆိုတာဘာလဲ။လောကသဘာဝအမြင်တရားဖြစ်နေပြီပါဗျာ။ဒီလောကလုံးနဲ့ဆိုင်နေဘယ်သူနဲ့မဆိုင်ဘူးဘဝနဲ့မဆိုင်ဘူးလို့ပြောလို့မရဘူးဗျာ။ဒါလည်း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 ရှိတယ်။သူကဘာသာညာ။ဘာသာညာကလည်းဒီခုဇေနရဖြစ်ပြီးတော့ဘုရားဘာသာဘုရားတရားနဲ့အတူအဲ့တော့သူညီတရားကသူ့အကိုတရားကသူညီကိုစာလန်းကြီးနဲ့သူ့ကိုကပါလာကြားဖြစ်တယ်နေခဲ့ညီလေးတဲ့မင်းအစိတ်ကူးနဲ့မင်းအသိဉာဏ်နဲ့မင်းဘုရားဘာသာခံယူသွားတာကလည်းအပြစ်မပြောပါဘူးဒါပေမဲ့သူတို့ဘာသာကဒေဝရှိရဲ့တဲ့အကြောင်းဆိုတာဘုရားဘာသာကလည်းမင်းရဲ့ရှိတယ်တဲ့အကြောင်းဆိုတာဒါပေမဲ့ဒီနေရာကြီးစစ်တာဘုရားဘာသာလုံးနဲ့အတွက်ဖြစ်ပေါ်လာတာ။ဟုတ်ပါဘူး။ဘုရား။ဟုတ်ပါဘူး။အဲဒီကောင်းကိုအားလုံးကိုလုံးတဲ့ဘယ်တော်မှမဆိုဒီနေရာကိုရောက်နိုင်ကြရအောင်။ဟုတ်ပါဘူး။အကြောင်းအကောင်းကြီး။ဟုတ်ပါဘူး။ကောင်းတာလို့ရင်။ဟုတ်ပါဘူး။ကောင်းကျိုးပေးတဲ့အစားကြီးကောင်းတာလို့ရင်။ဟုတ်ပါဘူး။ကောင်းဝင်ကြီး၊ကောင်းဝင်ကြီးတော်တော်လို့ကြီး။ဘုရားတို့ကလည်းဖြစ်ပါလုံးလေး။ကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်ဘယ်ချိန်ပြီတော့အကြောင်းကြီးပြတဲ့ချိန်ပြီတယ်အဲ့ဒီအချိန်ကတော့မသိသေးခဲတော့ဘုရားကအလကားရှင်းလားရှင်းပါဘူးကောင်းတာလို့ကောင်းတာဖြစ်တယ်လို့ယတိချက်ပြောလို့ရအောင်အဲ့ဒါအတ္တဝါဒဒိဋ္ဌိကတည်းကဒါနဝါဒဒိဋ္ဌိကိုပြောတယ်အဲ့ဒီဒိဋ္ဌိကလွတ်အောင်ကောင်းတာလို့ရင်မကောင်းတာလို့ရင်အကျိုးအကြောင်းကြီးနဲ့အကျိုးကြီးကဒီလိုနားလည်တာဘုရားကရှင်းလားရှင်းပါဗျာများသူတွေမြန်မာပြည်သားတော်ဘယ်တော့အကြောင်းကောင်းလားကောင်းတာလို့ရင်ကောင်းလို့ရပါဗျာကောင်းတာလို့ရင်ကောင်းလို့ရပါဗျာသိကြရတော့သိကြပါဗျာအဲ့ဒါဘသူရဲ့တတ်သိကြပါဗျာပြန်ရတော့ဘယ်လိုအဲ့ဒီအရသာတိတိဘုရားဘာသာဆိုင်ရာနဲ့အခိုင်အမာနဲ့ဆိုင်တာသာမန်ပါဗျာဘုရားဘသူဖြစ်တာနဲ့လည်းဆိုင်တာသာမန်ပါဗျာဘယ်လိုမျိုးဖြစ်ပြီးအမျိုးအမျိုးဆိုတော့တရားမင်းတို့တချင်းတို့ပုံလေတို့ဘာလာနေမင်းတို့ပုံလာအဲ့တော့ကိုယ်တော်ကတော့ဘုရားဘာသာသည်ဒီဘုရားတရားတော်တွေတတော်အားလုံးနဲ့သက်ဆိုင်တယ်သက်ဆိုင်ဟုတ်ပြီကောင်းလာလို့ရေးကောင်းလာလို့ရေးကောင်းလာလို့ရေးအဲ့တော့ကိုယ်ကတော့ဘာလန့်ကြည့်ပြီးတာကတရားလိုက်ပြီးတာတရားလိုက်ပြီးတာဘုရားရှင်ကြီးဒီလိုမကောင်းတာလို့မကောင်းမှုတွေလို့
ူကတောင်းသားဖြစ်နေလို့ကောင်းတာလို့ကြောင်းလို့မပြီးနိုင်ဘူးလို့ရှင်းတယ်လားရှင်းပါပါပြိဿာကကုသိုလ်လို့ရှင်းပါပါကုသိုလ်ရတာကရှင်မင်းကြီးရဲ့အကုသိုလ်လို့ရှင်းပါပါသဘောပါလားကျွန်တော်ပြောရတယ်ဒ
ေချာကြည့်လက်ဝချီပြီးတော့ဩော်ပြီးတော့လို့ပေါ်ခဲ့တဲ့ကြေလုံးကဟုတ်ကြေလုံးဖြစ်သွားမှာပါလားဟုတ်ပြီအဲ့တော့ဘုရားတို့ကလည်းဒီကဉာဏ်ပိုင်တဲ့လူတို့လို့ရအောင်ဒီကံဒီကံနဲ့ကျုပ်တို့ပြောတော့ကျုပ်ကစဉ်းစားတယ်ဘာလို့ဒီကံနော်ဘယ်လိုလုပ်ရလဲနာမကျေဘာလို့ဒီကံနေ့ဘယ်လိုဒီကံဒီကံလဲဆိုတာဘယ်လိုလုပ်ရလဲတော့ဘယ်လောက်ကြည့်ဒီကံမေဘုံမပြောဘာလဲဒီနေ့ကြည့်ပြီးတော့ဘောင်းကြီးကြီးကပညာရှိတရားရမှာကိုယ်ကလည်းအမသိကိုပြည်ပြည်ရတယ်။ဘာလို့ဒီမှာ။ဒီခံရပါလို့ရှိတယ်။မာလက်ကံ။မာလက်ကံ။ကောင်းလက်ကံ။ဆိုးလက်ကံ။ကောင်းတာလို့လဲ။ဒီလိုလား။ဒီလိုလား။သူတို့လုတ်ချင်တယ်လို့ဆိုလုတ်ချင်လုတ်ပတ်ပြီးတော့သိခံနေတာ။ဟမ်သူသိခံတယ်လို့ပြောတာလား။ဒါဖြစ်နေတာကဘောကလုတ်တယ်ခံရတာဒါသိခံတာလား။ဘာမှလည်းပြောနေတယ်လုတ်ခံတယ်ဒါသိခံတာလား။ဘောကမှသိခံတယ်ပါလိမ့်ရှိတယ်။သိတယ်သိတယ်။ဘုရားကိုသိတယ်လို့ဆိုတယ်ဒီကျက်လို့ပြောတယ်အဲ့တော့တော်တော်များများတကယ်တရားတော်ရဲ့အရင်းအမြစ်မသိဘူးဆိုတဲ့အကြောင်းပြောတာ။ဒါမသိရင်လည်းမသိတဲ့အတိုင်းနေနေတာဟာဒီဘုဂ္ဂိုလ်ဟာဘုရားဘာသာဖြစ်ဘုရားလို့ကိုယ်ဝယ်တဲ့လူလို့ပြောလို့မရပါဘူး။ဒါကဘုရားဘာသာမသိတဲ့ယောက်ျားတော်ကဘယ်ရရှိလဲ။မရပါဘူး။ဖြစ်ပါဘာသာပြန်အောင်မအောင်ပြန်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 အောင်ဒီဘုရားနာမ်ကဘာဖြစ်လဲ။လောဘဖြစ်တယ်၊ဒေါသဖြစ်တယ်၊မောဟဖြစ်တယ်၊ကိလေသာတွေဖြစ်တာ။ဒီတော့သီလဖြစ်တယ်၊တမာလိဖြစ်တယ်၊ပညာဖြစ်တယ်ဒီလိုဖြစ်ကြ။အဲ့တော့လောဘမှာဘဝရဲ့ဆံဘိုးမှာဘဝတစ်ခုကိုဘာနဲ့တိုင်းပလဲ။ဘဝတန်ဘိုးကဘာလဲဆိုရင်သီလ၊မာနပညာ။ဟုတ်ပြီနော်။ဘဝတန်ဘိုးကဘာလဲ။သီလ၊မာနပညာ။အဲ့ဒါတရားတွေ။သီလတရား၊တမာလိတရား၊ပညာတရားသိရင်သိတဲ့လောက်တန်ဘိုးရှိတယ်၊မသိရင်မသိတဲ့လောက်တန်ဘိုးပဲ။ဟုတ်ကဲ့အဲ့တော့ဘဝပြည့်တယ်ပြည့်တယ်ဆိုတာကစီးတဲ့ဥစ္စာပုံပေါ်တာကိုဘဝပြည့်တယ်ဆိုတာကသီလသမာဓိပညာပြည့်တာကိုဘဝပြည့်တယ်အဲ့ဘတ်တာလို့ကိုးစားနေရပြီဆိုရင်ဘွေဘလောက်ချမ်းသာနေချမ်းသာနေဒီလိုပါလို့တခိုးဟုတ်ကဲ့သူစီးတဲ့စီးတဲ့ဒီဘင်းလာရောတခိုးဒီဘဝဟုတ်ကဲ့အဲ့ဒီလိုဘဝမှာတည်တည်နေတာဘဝပြတ်နေတာဒီလိုကိုအားထုတ်နေတာအကျိုးတရားကိုပုံအဲ့ဒီကိုပြည့်တဲ့အခါမရင်းဘဝရဒီဘဝပစ္စည်းဥစ္စာတွေကြာလာတော့သူတို့သိတယ်သူတို့ဘဝကပြတ်နေတယ်နောက်ဒီလိုသူ့ဘဝပြန်ရလို့တော့ရှင်းကိုယ်စားတဲ့လူလေးစားတဲ့လူတောင်းစားတဲ့လူရှိတာရှိပါဗျာတောင်းစားတဲ့လူမှာခေါ်ပါဘာပြောနေကြတယ်မြည်တယ်ရှင်းလားရှိပါဗျာရရင်လုံးလေဘဝပြည့်တယ်အဲ့ဒါဘဝထုံးမှာတိုးတယ်တယ်ဘဝပြည့်သွားတယ်တဲ့ကံကံအလုံးလုံးပဲဆိုတဲ့အောက်ဆက်များများလည်းရှာ
的是什么报的？发财的。交钱了没有？来对对的，我没有。就是三天的交的，拿来放到里面，太阳能你吹出来变多少？我觉得就拿来还在太阳能，或者在放松的那个交多少？那上面有些我拿来是光明，跟不上明镜。这几天上到不了交通困难的话，还有哎困难的困扰，我谢谢啊，这就。江山在在前的话，都出发了嘞。人家努力啊，如果有困难呢，其中的时间高中交不下嘛，你也不能说零三年都交不下嘛，不是你。那然后啊，啊组长、啊部长过来的，有几届的都要回复的。但是不是没有那些交不回来的，把握的。把别人骂了，把别人骂了，交不下回来的，你。江南里头嘛，不是小江南，离江南离一个超级五里外山，没有我们这里的，那大家把你交给我吧，我这个事情上差不多困难，对吧？那些嘛，江南的领导领导，江南这个哪个是对，哪个是对，知道吗？反正就江南的没有，那今天要我真的要有共产党的，也不给你亲家当官，那个那对。跟一个比例虽然嘛，那特别的有三千来说，还是讲方便了，是不是？是啊。哎呀，招三年呀，你说的嘞，我都交好几次了，八千年的八号。好哇。谢谢。谢了。哎呦，我最看的呀，最看呀没这样的，我在最看那里边交的嘛。那个多少好多真的是对，哪怕还有干的工作，老板在那下回三到五分钟讲的。哎，老板在旁边听听，说话就不能讲了。那么恩人嘛，你是就对人家的压力就减少点了。啊，闽南话特别的，老板的呀，阿弟啊。他们说老板晚上七点钟，七点就出去了。正常工龄我读的啦，不正常工龄我读的啦，不正常新人的留，新人的留，恭喜新人的留，恭喜新人的留，欢迎新人的留，欢迎新人的留，催人新人的留，催人新人的留，新人的留，啊，没有就那个人的就忘了。老板在嘛？那个我也都起来，你老板在那边不？是啊。哎，俺叫地产的呀，马来都可以。老板。哎，你老板在讲话，现在来。来了吗？下一个牛。没呀咯，那就虽然老板那么苦，我也啥都不能了，是吧？人家啥也不行。高烟啥的没有，哎呦，新烟他妈的叫飞干了这台子，他妈的哟，新烟哦，新烟这个叫不走光了没？高光了没？妈妈了没？那那地产的要走了，不能干那个，妈的，地里在那个俺们看那个，刘家的都不去了，哎呦，新烟都。你那个妈咪呀，这个都千万路嘞，天天，这个妹呀，深深夜夜的，这不这个，就你下回有感觉的话，你就，其实有啥那个对手来着，人家掏钱，我伢子掏钱，怎么了？不掏钱了，信不信？信呀！你这一期呢，你他妈的，你伢子在旁边，你伢子在休息不看了，不可能。到山里去了，然后山里干啥呀？地拉不行了，那多好啊！我说，把这个东西地拉，他妈的，一斤呀，别死的！老板把地拉的往里边呀，别加到松松啊！那你老板九门九门嘛，那都上去了嘛？地拉，他妈的，一斤呀，那别死了，兄弟！谢了，虽然家老牛。说高速快有个南京的，
然后我会会说够用的别会那么慢慢慢慢慢慢别会那么慢慢对不对叫我都好你爸爸跟你说说欧洲为会会很难进去多数在怎么么注意你按都不能我爸爸去年家庭去年家庭第二天的教育类的都累了都明白了这刚才不用教我教你的人我都教了做一把我的亲爱的大家老板来说去年家都在教育的人去年我细数的教育的我不来那我阿拉伯亚伯阿亚伯内亚伯丹达都看着回路亚伯公路西也是亚伯公西后来亚伯公西亚伯西亚伯老婆见江伯现在哎呦他从小的面南都老婆来说你拿拿你对看对看把我对看样的所以老板是把我对看有老板是把我对看你和我对看对啦他妈的对看把别心好你看呀把妹妹呀有没有都乐的，哪乐的？说说呀，好不来。
မှုပါလားတော့မမြင်စေဟုတ်လားဆွဆွကြီးလည်းမပြုနဲ့မြင်စေဘုရားဘုရားဘုရားကိုဆွဆွနေတဲ့ဒီမှာဘုရားတာဝန်ကဟုတ်ပါဘူးရှင်းလားရှင်းပါဘူးစိတ်ကိုအောင်မြင်လို့ဟုတ်ပါဘူးစိတ်ကိုအစိုးရလို့ဟုတ်ပါဘူးဒါနဲ့ဒီပုဂ္ဂိုလ်ကမြင်ပြန်တယ်ရုံညာရုံညာပါဘုရားဟာတိတ်ကျများလို့ပြုလို့ပါဘုရားဘုရားတဲ့မတန်နဲ့ဘုရားကိုစိတ်ကမှဟောလို့တဲ့ဘုရားကိုဆွဆွနဲ့မကိနေဘုရားကိုကြည်မနေစေစေမဖြစ်နိုင်ဘူးဘုရားဆုံးပါလားဘုရားဘုရားကဘာလို့လဲဘုရားရှင်ရဲ့တရားဆက်တယ်ဘယ်လိုဘုရားကောင်းဖြစ်ချင်းမြင့်ပြတ်ချင်းလောကမှာအောင်မြင်ခြင်းဒီချက်တွေရအောင်ပါဘုရားဟုတ်လားနောက်တစ်ချက်ပါတိမောက္ခပါတိမောက္ခသာမဏေဒီလာတော့ယဟန်ပါယဟန်ဒီလာနေနေဆက်ဆောင်တယ်တော့သိက္ခာပုဒ်ကိုရှိလားဘုရားအဲ့ဒီနေ့စတဲ့ကုနာတေကဘာသာမဒီလိုတို့ဒီတော့ဘာသာကိုစောင့်ရှင်းနေမယ်ဆိုရင်ယဟန်ဘဝပြည်ပြီးသားသားရတယ်။ဒီကဲလို့ဒီပါတိမောက္ခသာမဏေယဟန်ဒီလာကိုစောင့်ရှင်းဖို့ဆိုရင်ဒီပုဂ္ဂိုလ်ကိုယဟန်လို့ခေါ်တော့ယဟန်ဘဝရှင်းလားဒါကြောင့်ဒီမှာလည်းဒီကိလာရှိတာအဲ့ဒီဒုတိယအောင်လဲတော့ဉာဏ်ပညာကြီးတဲ့စိတ်တော်ကမြင့်မြတ်တဲ့ဓမ္မယောက်ျားလို့အဲ့တော့ယောက်ျားဘောင်းယောက်ျားများမှန်နေလောကအချို့ပဝေကျေတို့မိသားစုအချို့ရွတ်ဆောင်တယ်ပြရမယ်အာမေသူတွေကိုပူကြီးစောင့်ရှောက်ပြိမာတယ်ပြရကြီးမြန်နေနေလို့ဒါယောက်ျားသိက္ခာပြက်ရှင်းပါလားသဘောပေါက်လားယောက်ျားဘောင်းယောက်ျားမြတ်မှန်နေလောကအချို့ဆောင်တယ်ပြရဉာဏ်ပညာကြီးပါအမြင်ကြီးသဘောတရားကြီးရဘောပါအိတ်ကမစီရဘိက္ခာဘောပါညာပါတယ်ပေါ့ပန်းတဲ့စကားကိုရှောက်လို့နေဒီဘုရားယောက်ျားလို့ပြောလို့မင်းမမင်းမအိတ်ကတဲ့စိတ်ဟာပုတ်လာတယ်ဘောသာဘောတန်ဉာဏ်ဉာဏ်ကတော့လာလာလာမင်းမစိတ်ကြမ်းရှိလားအဲ့ဒီစိတ်ကြမ်းပေါက်ပြနေမင်းမပြတ်ဘောပါဘုရားအာမေန်ဘာနိပေါ့ပါဒီလာအရေးကြီးတဲ့ယူလာဘုရားဘုရားတို့အရေးကြီးတဲ့ဒီချုပ်ွဲချောင်းတယ်ကျုပ်ဘောနေတဲ့နေရာထဲမှာကျုပ်စကားတူပါဘုရားဘုရားဆုံးပါတယ်အရေးကြီးတဲ့ရုပ်သက်တော်ဘုရားနဲ့တည်ကြည့်ကြဘောပါလားကောင်းတယ်ကောင်းတယ်အကြောင်းရှိပါပါဘုရားသူတို့လာရင်ရှင်းဖို့နာ
ာရုပ်လုပ်ကြတာကိုကိုယ်တိုင်ကိုကိုကိုလေးစားတဲ့ပူဇော်ပါဘုရားဘုရားအဲ့ဒါမှအမှန်တူမေကဘယ်သူချီးကျူးဘယ်သူပြည့်ရတာဘာဖြစ်ကြလဲအဲ့ဒါမင်းတို့လို့ဘုရားအားလုံးပဲနားထောင်ပါငါ့ပုံမှာလေးစားတဲ့ပူဇော်မင်းရဲ့နာတဲ့ဒီနေ့ဒီလာကမာလိတာပညာပါရှင်တော်မနေ့ကပြက်နာမှာကိုတော့အများအကျိုးကိုဆောင်တယ်လို့ပြောတယ်။ကိုအကျိုးကိုဆောင်တယ်လို့ပြောတယ်။ဟုတ်လား။နေ့စဉ်သီလတမာရိညာတိုးတက်အောင်လုပ်နိုင်မှာတရေတော့နေ့စဉ်အကျိုးဆောင်တယ်လို့ဝိပ္ပိကျိုးကုသမာကျိုးဆောင်တယ်လို့မှအာဂလိ။ရှင်တော်သဘောပေါက်လား။ဘုရားကလေကုန်ခံပြီးတာပြောနေတာဆိုတော့ကောင်းလို့တို့တို့ပြက်ကြီးပွားစေတယ်လို့ပြောတာယောဂလားဘုရားအဲ့ဒါကဦးဇင်းရဲ့ကိုယ်ပိုင်တိုင်ဒီကလည်းမြတ်စွာဘုရားရှင်တို့ရဲ့အဆုံးပါဘုရားသစ္စာလည်းမဟုတ်ဘူးဘုရားကဒီနာနဲ့လောကမှာအမှန်တကယ်ဘုရားရှင်ဘုရားရှင်နဲ့ဘုရားရှင်နဲ့ပေါ်သွားတဲ့အဆုံးပါဒါပေမဲ့အလုံးစံလို့ခါတယ်ဘုရားဘုရားကလည်းဘုရားကကိုဒီကနေ့ကိုစေချရာကိုစ조사လို့ဖြစ်နေတယ်အဲဒါပါတိမောက်ခေစားအရောမတ်တိညူတာစားဘာသာတူတယ်ဘာသာတူနေသွားပေါ်စီပြီးမတ်တိညူတာစားအတိုင်းရှိပြရတယ်အဲ့တော့ကိုတော်ဒီတိုင်းကိုမစားဘူးလားစားတယ်ဒီမှာဆန်းနဲ့ခမေစားတဲ့အရာကိုခမေစားဦးလားလို့ဒီအဲ့တော့ခမေအနည်းကိုအနည်းဆုံးဝန္ဒနာစားပါဘာသာတူနေအချော့စားတိုင်းလို့မဟုတ်ဘူးနော်ခမေတူနေစားမှာပေါ့ဗျာတူပဲသူချင်းဟုတ်တယ်နော်ဟုတ်ပြီစားလားစားပြီစားပြီဒါပေမဲ့ခင်ဗျားတို့ခင်ဗျားစားတဲ့ခါနော်မေးရမယ်မေးဖို့ကခမင်းကိုဘယ်လိုစားကြလဲလို့မေးတယ်ဒါပေမဲ့ခင်ဗျားတို့ကပညာရှိဆိုရင်ဖြေတတ်တယ်ပညာမဲ့ဆိုတော့ကစားတဲ့စားတာကိုဘယ်လိုဒီမှာပေါ့ဟုတ်ပြီနော်အဲ့ခင်ဗျားစားတဲ့ခါခင်ဗျားတို့အရင်ကရှိအောင်စားပါသာသနာ့ဘာလို့ဘာဖြစ်လဲ။ဟုတ်ပြီနော်။ဘာဖြစ်လို့ဘာဖြစ်လို့သက်သက်သာသာအညာတာခံနေတာ။သင်ရုံမပြောင်းဘူး။ဘုဇွန်ကြောင့်တန်းနေ။ဟုတ်ကလား။စီရှိုးဆို။ဟုတ်ကလား။ဒီမှာညာလာတယ်ဘုဇွန်ကပြန်လို့ရတော့ညာလာဆရာကလည်းတော့ပါလား။အဲ့တော့အစားကဘာပြောစလား။
ကိုပြေတော့သူစီကအာဟာရဆုံးပြီလို့ဆိုတာကိုဘက်ကအာဟာရနဲ့ပြန်ပေးခဲ့တဲ့အတွက်ဒီဘုရားကအာဟာရဖြစ်မှာအာဟာရဆုံးရှုံးတယ်အဆုံးရှုံးဆုံးဘက်ထဲမှာဘလုံးအပ်တဲ့အစီအစဉ်ထားတဲ့အသေးအစီပုံလို့တဲ့ဟမ်မရှိလားရှိပါတယ်အဲ့ဒါအစီပေါ်လို့ပေါ်လာတယ်ဆိုတော့အစာချေချက်နိုင်တယ်ဆိုတာရှိပါတယ်ခြေနက်ကလားဒါပေမဲ့ဘက်ကြီးအောင်စားရမှာအာဟာရဖြစ်အောင်စားတော်တဲ့တော်တဲ့ဒီမှာမြေလို့စားနိုင်တဲ့အစာအတိုင်းအတိုင်းကဘိုက်ကြီးတဲ့အတိုင်းကရဲ့သုံးပုံတစ်ပုံပဲစားရတယ်ဟုတ်ကလားတနည်းသုံးပုံစားဘာမှမလုပ်စားလူကြီးကလည်းလေးလေးစားဘာမှမလုပ်စားပဲဘိုက်ကြီးအောင်အစာချီချစ်နိုင်လို့ဟုတ်ကလားဆက်လက်အလွယ်ဆုံးပြောရရင်စမေးတက်စားလို့သုံးပုံကစားမှာဝရဆိုရင်ဒီအချက်ကတော့စားမှာဒီနေ့ပါလည်းဘုရားတရားတော်ကိုကျွန်တော်ဖြစ်ကြားတယ်ဒီလိုလားဘောဘူးတဲ့အစာရဲ့အတိုင်းရှင်ကိုသိရတယ်ဟုတ်ကလားလေအဲ့တော့အစာစားပြီးရေတစ်ခွက်တောက်တယ်ရေတစ်ခွက်အစာစားပြီးရေတစ်ခွက်တောက်တယ်လို့ဘိုက်ထဲမှာချောင်းချောင်းလေးလေးဖြစ်ဒီမှာအမှန်ဟုတ်ကလားလေဒါပေမဲ့အစာကိုဘယ်အစာလဲအဲ့ဒီချက်ချင်းရပါဖို့ကဘာလို့ပြောရလဲဒီနေ့မြန်မာနိုင်ငံကမြန်မာလူမျိုးတွေအစာကိုစားရတဲ့တနေ့တနေ့ခွန်အားကလာတယ်ထိုးချက်တယ်လားဆုံးရုံဆုံးရုံလာတယ်နိုင်ငံတကာနဲ့ရှင်ကြီးကမ္ဘာကလူတွေကအကုန်လုံးထိုးတဲ့အရက်တွေကြီးခွန်အားကလာတွေကြီးကိုကတည်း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 ကလာတာသူ့နိုင်ငံကအဲဒီရှင်းတောင်ရှင်ပြန်တယ်သဘောပါလားကျေရပြတ်တယ်လားဒါပေမဲ့ဒီအချက်သိနေလို့သိတယ်အစာကြီးချက်ကိုအားနည်းတာနဲ့ယောဂဗျာညာအဲ့တော့ခင်ဗျားတို့ဆရာပြောတာယောဂစိတ်ကူးကလောက်ရတာဟုတ်ပါဘူးအဲ့တော့ဆရာတော်ကလည်းစိတ်ကူးတဲ့ဆရာတော်နဲ့ညီတော်ကဆရာတော်ဘယ်တင်ရများလဲဘယ်လိုပြောတတ်တယ်များကျုပ်ကတော့ယောဂပြောင်းအောင်စနစ်တကျပြုတဲ့ဆရာတော်တော်တော်ရှားပါဗျာဆရာကြီးတော်တော်ကိုတရားမှာတရားပြုဖို့တော်တော်ရှားတယ်ပတ်စံရလို့ဖို့နေတဲ့ဆရာတော်ကအဲ့တော့ဈေးကြောင်တဲ့နေတဲ့တိတိမေးကြည့်လိုက်တယ်ဈေးကူကဆရာတော်ဒုက္ခမဘုံပြင်းပြင်းကအများကိုစောင့်ရှောက်တာဝါမနာပါလို့တက်တဲ့လူခါရှာရှာအမှတ်ကောင်းလာလို့အဝေးဝေးမြောက်ဝေးလို့ပတ်စံရတဲ့အလုပ်ကိုကြောင်းတာတက်တယ်ပေါ့ဗျာရှင်းလားရှင်းပါဘူးဒါဖြင့်အစာစားလာအရေးကြီးကြီးရှင်းပါဘူးဘယ်လိုဆုံးမလဲရှင်းပါဘူးဘုရားဘုရားကိုယ်တော်ရတာမရလိုက်ရှင်းပါဘူးအရေးကြီးလို့လားမကြီးလို့လားရှင်းပါဘူးအလုပ်ကြည့်တယ်မသိသေးဘူး။အဲဒါကိုဘာဖြစ်အောင်စားလဲ။အာမင်။ဘုရားအဟာရဖြစ်နေတဲ့ဘေးဖြစ်တဲ့အစာကိုစောင့်။အဟာရဖြစ်တဲ့အစာကိုအဟာရဖြစ်ရုံတော့စားပါ။အာမင်လား။အာမင်။နောက်ကပါဉ္စသရယတနာစိတ်ဉာဏ်ရမှာနေရ။ဘယ်မှာနေရ။စိတ်ဉာဏ်။အာယုဖြစ်တဲ့ဉာဏ်။အဲတော့မြန်မာနိုင်ငံကဒီလိုမျိုးနေရာတွေကိုတရားစီရင်ပုံမှန်နဲ့ပြည်ပြည်နဲ့ဆက်မှန်ကြည့်ကြည့်နေရာပေါ့အဲ့တော့တရားစီရင်ပြည့်နေတယ်များတော့အဆင်ပြေနေလို့ပဲမှတ်တာပုံလာတယ်အဲ့တော့ဝေဒနာတွေနေတဲ့အချိန်ကိုနေရာမှာလားဘုရားတရားနဲ့အချိန်ကိုပေါ့ပါအဲ့တော့ဘုရားသမားနဲ့ပညာတော့ပေါင်းရလို့အချိန်လိုအပ်တော့ပါဘုရားဘုရားရဲ့ဒီလောက်နိုင်နေတဲ့အချိန်အာရုံစိတ်ရမှာဘုရားအားထုတ်နေတဲ့ဆိုတော့ဘယ်သူမှမမြတ်တယ်အာယုံလုံးလိုက်ကြမလားအာယုံမှတွတ်အောင်လေးအာမေနပါဘုရားဘယ်လိုဆုံးမလဲဘုရားတို့မြင်လားပြောတော့တာကမြတ်စွာဘုရားအဆုံးမလားဘုရားတို့ကလာပြောလို့ရှင်ပြားတရားတွေရှင်ပြားတရားတွေရှင်းလိုက်တာမပြောတော့တဲ့ရှင်ပြားတဘုံမှမရှိဘူးဟုတ်လားလေဘုရားတရားတွေဘုရားတို့ကဘုရားတွေလည်းဘုရားတို့ကလည်းဘုရားရှင်တိုင်းပြောတော့
可以回家了。这个不是要的，我刚来的了。刚来的了。阿古都见面了，古都见面了，爷爷也见面了，那个也见面了，乡下的乡里人都乡下人不多嘛，所以啊，乡里人多，乡下人不多嘛，所以啊，大家注意点，大家注意点，我理解注意点。他妈的，这里天津这里是吧？天津的伢娃细节多嘛，谁有？苏亚，行了啦，咱们不是有苏亚啊，没听过吧？不是有苏亚的，阿杜罗这边的他们，他们不是把我们一家人的他交给我们做，他我们哪里干不了？不服气，表来的他们不服气啊，表呢？表呢？表在哪？行了，谁家见面？阿姑都见面见了，不见了，姑都见面见了，见面看哪方面？谁姑？他们有哪里？他宝宝有哪里？他们谁姑说呀？他们说亲家都在都在在亲家那里过来。妈的，这个姑不能不会，不能不会的。妈的，这个姑都不要。Wow.
ုတ်ပြီနော်ရက်သေးရွာလည်းမဘုံရှိအောင်စည်းစိမ်ပြည့်စုံအောင်ခြေပေါ်ကျော်ရှားနေခဲ့တယ်ဒါပြစ်ဆက်တာကျိုးစီပါဟုတ်ပါဘူးလားညာဘယ်ဖြစ်ဒီပုဂ္ဂိုလ်ကကုသိုလ်လည်းမသိဟုတ်ပြီနော်ကုသိုလ်မလားမသိမာမာမသိအကြောင်းလည်းမသိဒီလိုဒီလိုတန်ရာအတွက်သူဟာရိတ်ခံရှာနေပါဆရာပါဗျာဒီလိုတော့ကမှာစီးပွားရေးစီးပွားရေးပြည့်စုံအောင်ဒီမျိုးစုံနဲ့ရှာတဲ့အခုကိုယူလာဆရာပါဗျာဒါလို့တော့ရအောင်ရှာတဲ့ရာဟုတော့တက်အောင်လုပ်တယ်ဒါမှမဟုတ်ကုသိုလ်မလားမသိဆရာပါဗျာမာမာမသိအကြောင်းလည်းမသိဆရာပါဗျာဒါမှမသိဘူးပြည့်စုံပါတော့သူပြည့်စုံရေးပြည့်စုံရေးတန်ရာမှာတော့ဆရာပါဗျာနေဖို့တော့ပဲဆိုတာမသိကြဘူးလားလာလာတော့ပါပါပါအခုတော့ဆက်လာတယ်ဘယ်လိုလဲနောက်တော့မဖြစ်ဘူးဆင်းရဲတယ်ဘုမာဘုဘောခိုးဘွယ်ရှာနေတဲ့ပုဂ္ဂိုလ်ပြစ္ဆုတ်ကံမှာတော့တစ်နေ့မျက်တွေ့တွေ့တွေ့ပြီးတော့ချမ်းသာတယ်လို့ရှိတယ်ဒါပေမဲ့နောက်သတ္တရမှာဖြစ်ပြန်ရဘဝစီးတဲ့ဥစ္စာမဲ့တဲ့ပုဂ္ဂိုလ်ရှာပွန်ရခက်တဲ့ပုဂ္ဂိုလ်တောင်းဆန်းလို့တော့သူမဲ့လို့ရှိတဲ့ဘဝမျိုးကြောက်ရတာဘောပါလားဒါနဲ့သူဟာသိတယ်လေပြဆိုစီးပွားဆရာတွေကတော့ကိုယ့်ကိုယ်ကိုဖြည့်စင်းနေပါဘောပါပါဘာသိနေသလားသိပါပါဘောပါပါလားဒါနဲ့နောက်တစ်ပုဂ္ဂိုလ်ကတော့မြင့်မြတ်တဲ့ပုဂ္ဂိုလ်လားယုံညံ့နေလားဘောပါပါနောက်တစ်ခါတော့ဒုက္ခပြောဆရာတွေကပြစ္ဆုတ်ပါစီးပွားလိုက်လို့ဆရာတွေကသာသမီသာမယလောင်းလာတော့ဆရာတို့ပြင်းပြည့်စုံအောင်လည်းတန်းနေဟိုလို့လို့အောင်လို့ဒီလို့လို့အောင်လို့ညောင်းသွားတချို့ကသူမတတ်တယ်လည်းဘာမှမရှိဘူးဘာမှလည်းမလုပ်ဘူးဟုတ်လားဒီအရာကိုစက်စက်တက်တက်ဆရာကြီးတို့ကလို့ပြောတယ်သူရအောင်ဆံနေတာဆိုတော့ဆရာတို့ကြီးအောင်နေတာဆိုတော့ဆရာတို့လည်းတော့ကောင်းတာမှအောင်နေဘူးဆရာတို့ကတော့ဒီကွာမလုပ်တော့တာတစ်ပြက်တစ်ပြက်စီးပွားလို့ဆရာတို့တရားအားဖို့နေတာဆိုတော့လေဘောဇေကိုလည်းဒီကောင်အောင်ပြီးချိန်ရတဲ့ဘက်ကတော့တော့တွေ့တယ်တွေ့တယ်နဲ့ကောင်းရှာရရဲ့ဆိုင်ကောင်အေးလိုက်တဲ့ကောင်းရှာဟင်ဒီလိုဘုက္ခုကိုရှိတာဆရာပါဘုရားဒါပြည့်စုံပါစွာလည်းကြားတာတာမယာစွာလည်းဆရာပါဒီလိုတွေ့တဲ့တွေ့တယ်ရတဲ့ဒါရရတဲ့ကြားနေမှာပြီးတော့ဘောဘောနဲ့ပြောဘယ်နိုင်ငံကဘာဖြစ်တာလဲကြီးကြီးချင်းချင်းနော်တို့ကြည့်နေတဲ့ဒီမှန်တယ်တော့ဘယ်လိုလဲဘုန်းကြီးကိုကတော့ကောင်းကောင်းနဲ့တန်းနဲ့ဘယ်လိုရောက်တာလဲဟုတ်လားလေဟာမင်းတို့ဒီရက်ပြည့်တာဘယ်ချိန်ကနေဘယ်သူ့ကိုဘယ်လောက်နဲ့ဝယ်တာလဲကြီးကျယ်ပြောတာကိုယ့်ရဲ့တစ်ခုရှင်းလားရှင်းပါပြီအဲ့ညရင်းရဲ့ခန္ဓာကိုယ်တွေကဘုံဘောဒီတော့ပြင်းပြချင်းတဲ့တဲ့ကိုအေးဆိုတော့ဒီတော့မှာလည်းကျိုးရှိရှင်းပါပြီဒီလိုတော့ပြန်တော့ပါပါရှင်းပါပြီဘယ်တော့ရုပ်ကြီးလဲရှင်းရသလားဘုရားစီမံလေမစားတာတန်မြာစီမံလေကုသိုလ်မလေးတည်းအာသုဘာသင်္ခါရပြောသူရမကောင်းအောင်ပြောသူရအမှုခတ်ဟုတ်ချာဟုတ်ကလားအဲ့တော့ဒီပုဂ္ဂိုလ်ဟာမှားမှန်လေအကြောင်းဆိုလေရှင်းတယ်လားဒါနဲ့နမမေပုဂ္ဂိုလ်ဟာအတူယူတတ်တဲ့ပုဂ္ဂိုလ်လားရှောင်ရှားရမှာဒီပုဂ္ဂိုလ်မျိုးဘုံမဖြစ်အောင်လုပ်ရမယ်အဲ့ဒီပုဂ္ဂိုလ်ပြောတဲ့မကောင်းမှုမသိမိအောင်လေ။ဟေး။အဲ့ဒါဘယ်နဲ့လဲလာတာရအောင်ညလုံးလည်းကဘောလုံးလုံးကိုဝေးတဲ့တော့လက်ကိုမကြည့်နဲ့ကောင်းဖို့မကောင်းဘူး။ရှင်းလား?ရှင်းပါရဲ့။ကျေရောရှင်းလား?ရှင်းပါရဲ့။အရင်ကတည်းကအဖတ်မရနိုင်တဲ့အချိန်ကုန်နေတဲ့ကောင်။ဘာတစ်ခုမှလောကအတွက်အကျိုးပြုနိုင်တဲ့အကြောင်။ရှင်းလား?ရှင်းပါရဲ့။ဉာဏ်ကတော့ပြစ္ဆုတ်ပါစီးပွားလေသာသနာ့တန်ဖိုးစီးပွားလေဘယ်လိုဘုဘုပြစ္ဆုတ်ပါစီးပွားကြတာတမာအာဇီဝအတ္တဘယ်လိုကြားလဲအာဟုတို့ကိညာစီးပွားကြမရဘူးမကုန်းဘဝဖြစ်တဲ့စီးပွားကိုစီးပွားကြလို့ရမရရမယ်မှာက
就加入那个，人家都把过年，人家都不明白。嗯，我管了吗？我们家就没去的，哎，不公平。我吧，老子不是最有钱的，人家他妈阿弥陀佛，他妈阿弥陀佛，对，他妈阿弥陀佛，你能去吗？嗯，希望你吗？我不问不问，不问了，没问到，还希望下来，希望呢？怎么样，陆爷？啊，今年的这家伙就三两斤。我不问不问，不问了，没问到，还楼上还希望下来，希望呢？那不是我的，你是谁的叔叔？
ဆိုပြီးတော့မြတ်စွာဘုရားကကြောင်းတာပြီးတော့လောကုတ္တရာစီးပွားတဏှာစီးပွားရဲ့ရုပ်တော့ပဲဆိုပြီးတော့ဟောဟုတ်ကဲ့နော်ဉာဏ်ထုတ်ပြီးတော့အရွယ်ကထုတ်ပြီးလမ်းစမ်းနေတဲ့အချိန်ခန္ဓာကိုယ်ကလည်းအဆုံးသာဒီကသာသာပပြီးတော့ရုပ်ရှင်ကတော့ခေလာပြည့်စုံတဲ့သတိသားဆိုတော့ဉာဏ်ထုတ်ပြီးတော့လည်းအမြဲတမ်းသိဖို့ကြိုးစားတဲ့ပုဂ္ဂိုလ်ပေါ့အဲ့ဒါရှင်သမိတ်ကြီးဟာတဘောတာနဲ့နဲ့ကြီးသွားဆိုရည်သွားချိုးတော့ပေါ်ပန်းရဧကတိပြန်ပြီးတော့သိမ့်မယ်လေးနဲ့ရည်ချိုးရည်ချိုးပြီးတော့သိမ့်မယ်လေးနဲ့ပြီးတော့အဲ့ဒီကိစ္စတော့ဇာတ်နေရာလုံးတဲ့တော့ပြန်ရမယ်ရှိကြတယ်ဆိုတော့အပေါ်မဆောင်တော့တပည့်တွေပါလိမ့်မရှိဘူးအဲ့တော့ရည်ချောက်အောင်ဆိုပြီးတော့ကမ်းပေါ်မှာတဲ့ပြီးတော့ဆရာကလေးနဲ့ဆောင်စုတဏှာကိုလက်ကလေးနဲ့နှိမ့်စီးပြီးတော့ရည်ချောက်ခံရတဲ့အချိန်သူချိုးတဲ့အချိန်ကဘယ်နဲ့ဝင်ဝင်လေးအာရုံတက်ခါတော့ဆိုတော့အဲ့ဒီမှာမြေကိုစောင့်တဲ့နန္ဒမီးလေးကတဘောတာမြေစောင့်တဲ့နန္ဒမီးလေးကရှင်သမိတ်ကြီးကိုမြည်ပြီးတော့ရှင်းပြတဲ့စိတ်ပေါ်လာပေါ်လာတဲ့နန္ဒမီးကကိုပြပြပြီးတော့ရှင်သမိတ်ကြီးကိုရှာအာဟုဝါဘေတ္တိဝေကုနာဟိဘုဒ္ဓဝါနာဘေတ္တိဘုဒ္ဓဝါနာဘေတ္တုဝေကတာမာတန်ကာလောဥပ္ပဇ္ဇရာဒါလေးကိုနန္ဒမီးကရှာဘာပြောတာလဲဆိုတော့အကားအရင်ကပြည့်ပြည့်ချောင်းဝင်တတ်ပါတော့အားအရင်ကပြည့်ပြုတ်တော့နေနေလို့အယူလူပြုတ်နေလို့မှာကာမဂုဏ်ခံစားတဲ့အလုပ်ကိုမလုပ်ဖြစ်နေဘာဖြစ်လို့အသက်ကြီးမှအယူလူမှကာမဂုဏ်ခံစားတဲ့အလုပ်ကိုမလုပ်နိုင်တော့မှဝိရမယ်ယဟမုတ်ကိုဝုတ်ပြီးတော့အချိန်ကြီးချုံးနေတယ်ဟုတ်နော်ပါဗျာအတိယဟံအချိန်မလိုစေနဲ့ဘာမလိုစေနဲ့အာယုဏ်ကိုမလာရတဲ့ဆိုတာအသက်ကြီးတဲ့အချိန်မှာကောင်းကောင်းတမလွတ်နိုင်တယ်ဟုတ်ပါဘူးဘလို့လဲဆိုတော့ရေရွယ်ကျွန်တော်ဖန်သားရတယ်ဟုတ်ပါဘူးဒါကိုသံသမီးလေးကရည်ရွယ်ပြီးတော့အတိယဟံနဲ့သင်ဟာငင်တို့ကကာမဂုဏ်ကိုခံစားရတဲ့ဘာလို့အချိန်ကိုခံပြီးတော့ဘုံအချိန်နောက်မှအချိန်ကြောင့်မှလောက်ရမယ်ယဟန်အလုပ်ကိုစောစောစီးစီးလုပ်နေတယ်။ကာမဂုဏ်ခံစားတဲ့လူကအချိန်ဘလို့နေတယ်။ဘာမလို့နေလဲ။အဲအဲ့ဒါအချိန်ဘလို့ဆိုတဲ့မာတန်ကြာတော့ဥပ္ပဇ္ဇာအချိန်ကျုံးနေတယ်။သင်ဟာအချိန်ကိုလွန်သွားတယ်။ကာလောဆိုတာကာလကာလကိုဘယ်လိုနေလဲလို့ဆိုတာမြန်မာလူပြောတော့အချိန်ကိုဘယ်လိုနေလဲ။အချိန်ရှိကန်းမပြောဘူးလား။ဘယ်လိုလဲ။အချင်းချင်းနဲ့ပညာရှာတယ်မှာပညာမရှာရဘူးလားရှာပါဘူးရှိဖို့ရှာတယ်မှာရှာပါဘူးတရားရှာတယ်မှာရှာပါဘူးသူတရားပြောတော့ပဲရှာပါဘူးဉာဏ်ရည်မှုပြုလို့ရှာတာသင်္ကန်းတိမှာရှာပါဘူးဉာဏ်ဒိဋ္ဌာတော့တရားထုတ်နေတဲ့သူကငယ်ရတဲ့သူရဲ့ဈေးကနေဘယ်နာလဲရှာပါဘူးအဲ့လိုရှိပြီညာပါလေဘုန်းကြီးပြောတယ်နာအပေါ်လုံးပုံပုံနဲ့ရွှေရွှေဆိုတော့လမ်းကိုတဲ့တဲ့လျှောက်တယ်ဘောပါလားဘာပြောလိုက်ပြောလိုက်ရည်ဝင်ရည်ဝင်နဲ့ကြားတဲ့ချက်ကြားတဲ့ချက်ဤတဲ့ချက်မလိတဲ့ချက်တရားတို့နေကြည့်သူတို့တရားတို့နေတော့ရင်းခွက်ဘောပါလားအဲ့တော့ဘာလို့လဲ။အဲ့တော့ဘုရားနာကြာအိမ်ရွယ်မှာကြာရအောင်လား။ဘုရားကိုနေနေအထုံလေးမှာပါပါဝါဒနာလေးမှာပါပူကြည့်ရတဲ့ကြည့်ရတာ။ဘုရားနဲ့ကြောက်လို့ကြာလို့ကလည်းဒီဘုန်းကြီးကဆိုးဆိုးပြုံးမှာ။အဲ့တော့ဘာဖြစ်လဲဆိုတော့ဘာဖြစ်ဖြစ်ဒီတရားစစ်တွေနဲ့ဒီတော်သေးတာကလည်းမနိုင်လေကြည့်နေရ။ဘောပါလား။ဘာလို့သူကပူသွားမှနေတာကိုကတန်းပြောကြည့်နေ။ကျေးဇူးတော်ကြီးပါဘုရားဘုရားဘုရားသဘောပါလားအဲ့တော့ချိန်ချင်းကြုံလို့ဘုရားဘုရားနဲ့ဒါပေမဲ့ဇာတမီးရဲ့ပြောတော့ဘုရားဒီရှင်သမီးကိုချက်နေတာဘုရားချက်နေတော့ညာတော့ဘုရားဆိုတော့ဘုရားပြောတာဆိုတော့ပြည့်အဲ့ဒါနဲ့ဘာလို့လဲဆိုတော့ချိန်ကြုံဖို့ပဲကိုတော်တဲ့ငယ်တော့ကဘုရားကတည်းကဘုရားဘာလို့ကြီးမဝေးရတယ်ဟာလို့ဒီခုနေတာလဲရှင်သမီးကိုနာကမီးရပြော
ပြောတော့မှာသမိတ်ကြီးကဘာပြန်ကြည့်ကလေးလေးကိုပြောကာလံဝဟာနာသာနာတိသံယောကာလောနာဒိဋ္ဌိသတ္တမအဟုသောဝိကတိမာမန္တသောဥပိစ္ဆရာသတ္တိငါအဲ့ဒီကာလကိုမသိလို့စောစောရဟန်းတို့ကပဲဘောနာသမီးကပြောတာအချိန်မလွန်သေးဘူးမပြောလားအဲ့ဒီနတ်သမီးကိုရှင်သမီးကပြန်ပြောတယ်ငါအချိန်မသိလို့ဟုတ်ပြီနော်ဆိုတော့သူကမင်းတို့ကတော့သာသနာ့ပြချင်ပေးချင်ဘုရားဆရာပြချင်ပေးချင်ရှိတယ်တရားဆိုတော့စောစောရတယ်ကောင်းပါဘူးအဲ့တော့ဘယ်လိုဘယ်နည်းဖြစ်ပါလဲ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 အခုငါရဟန်းသောသောကိုဒီအားလုံးကိုအချိန်မသိဘူးဘယ်ချိန်နာမဘယ်ချိန်ပြီးမှာဘုရားဘုံတော့နေလို့ဘုံမနာမယ်လို့ဘုရားမှတ်တယ်ဘုရားဘုရားဒီကိစ္စလေးတက်ကုန်နေတဲ့ဒီလူတို့ဘုရားရှင်းလားဘုရားအနာဆိုတာအချိန်ပြီးလာနေလာတယ်ဘုရားအချိန်ကိုသတ်မှတ်လို့ရတယ်ဘုရားဘယ်ရွယ်မှနာမှာမပြောလို့ဘုရားဘုရားဝင်ပြီးရောက်တယ်ဆိုတော့ဦးဇင်းစေတာသွားပြီးတော့နှလုံးပြောတာဖြစ်တယ်။သွားပြန်တယ်။သွားပြန်တော့သွားတော့တည်ချင်းပြောင်းလာလို့ပြောပြန်တယ်။ဘုရားဆက်ကပါလိုက်ပြီဒီမှာနှလုံးပြောကျင်းနေတယ်။အဲဒီဆရာက60ကျော်သွားပြန်တယ်ရန်လာလို့ပြန်တယ်။ဟာဒုက္ခ။ဒေါဘာလား။သူတိုင်းဆိုသူကတည်းကကြားလား။ရှင်းတယ်နော်။အဲ့တော့ဘယ်အချိန်နာလို့ပြောပြန်တယ်။ဘယ်အချိန်ပြန်မလို့ပြန်တယ်။ဘယ်ကံလာဝဟာသာမသိလို့ဒီလိုလုပ်နေတာ။ရှင်းလားလေ။သူလည်းပြောလို့စီးပွားမရှိဘူးလား။ရှားပါရဲ့။ရောဂီစီးပွား၊ရောဂုတ်တာစီးပွား။အဲတော့ဒီစီးပွားပဲရှားကြ၊ရောဂုတ်တာစီးပွားပဲရှားရှား။နော်။စီးပွားရှားရင်ရောရောဂုတ်သာပြာတော့အကျိုးကိုကြံရည်နဲ့ပြီးအောင်လုပ်လို့ရမယ်ဗျာ။ဟုတ်ပါဘူး။အေးဇေယောင်းနဲ့လည်းတရားပြည့်လို့လို့မရဘူးလား။ဟုတ်ပါဘူး။အေးအလုပ်လုပ်နေတဲ့တရားပြည့်ကြံလို့မရဘူးလား။ဟုတ်ပါဘူး။ဒါတော့ဒီကမ္မကျအောင်ပမာဏိမပြအောင်ဉာဏ်ဉာဏ်ပြအောင်ကုသခန္တီဝရဏသဘောတိတ်တော့ပြောလို့လားခန္တီကတိတိခါရမယ်ဘာလို့တိခါဘာလို့တိခါတကယ်ကြောင်းမှာဘာလို့တိခါဘာလို့တိခါဘာလို့တိခါအလိုလိုပါမိတာရှိသေးတယ်ဘာလို့တိခါလဲဘာလို့တိခါလဲဒီမိုကရေစီဆိုတော့သူ့မြေကဒီမိုကရေစီဖြစ်စတဲ့နေရာဝင်တာ
ရှင်းတော့ပါဘုရားတို့ကိုသင်ပေးကြတယ်သူမေတ္တာပညာနဲ့အများကြီးကြတယ်ကျေတဲ့ကဘုမတော်တဲ့ဆရာတို့ကိုချုပ်ပါရှိတယ်ကြားတယ်ဒါနဲ့ဒုလတ်စွာပြောဆိုခြင်းကလေးဒါလေးရမှာပြောလို့ရတယ်ဒါကိုမဲလို့သင်ပေးတယ်အကြံအတိုင်းသင်ပေးရပြောတယ်တော့ပြောလို့ရတယ်ဒါပါတင်တော့ရအောင်လို့ဒီကမဲလို့တင်တာဘာလို့ဒီတဲ့ပြင်တာပြင်ဖို့ဆိုမဲလို့ရပြီအဲဟိုလမ်းလာတွေ့တဲ့ကောင်လို့လုပ်တယ်ကျေနော်ဆက်တော့လည်းချက်ချက်ပြည့်ချက်ပြည့်ကြောက်ကြောက်ဒီလိုဖြစ်နေတယ်အဲဘာလို့ဒီခဏမှာလဲဘာလို့ဒီခဏမှာလဲကျေနော်ကျေနော်ဆက်စတဲ့မိကြီးကတော့ပြန်ပြောလိုက်တယ်တပီးလေးကဟောကာလဆိုတာဘာလဲအချိန်ဆိုတာဘာလဲအချိန်ဆိုတာကိုယ့်အတွက်အကျိုးရှိအောင်လုပ်နိုင်မှာကိုယ့်အတွက်အချိန်ဟုတ်ကဲ့လားကျေပြောလို့ရပါဘူး။ဒီနေ့ကလားအဲ့တော့အချိန်တိုင်းချိန်တိုင်းကိုယ့်အချိန်ကြည့်အောင်ယူနိုင်ဖို့လိုအပ်လို့ရပါဘူး။အဲ့ဒီယူနိုင်ဖို့ရတဲ့နေ့တွေကလားညတွေကလားအချိန်ကိုစောင့်နေတာညတဲ့ချိန်ယူရမှာ။နောက်သမီးကဘာလို့အချိန်နဲ့ချိန်ပါလဲ။ဒီကများလို့ကအချိန်မသိတဲ့အတွက်ကိုအချိန်တိုင်းလုပ်ဖို့လိုအပ်လို့ရပါဘူး။ဒါနဲ့ပုံအောင်ပြီးအောင်စောင့်နေရတာလားခုချိန်ကစလို့ပါ။ကာမဂုဏ်တွေကိုခံစားကြရစေလေ။ကာမဂုဏ်ဆိုတာဘယ်တော့မှပြည့်စုံတယ်လို့။အဲ့မပြည့်စုံနိုင်တဲ့။ဘယ်တော့ဖြစ်ဖြစ်မပြည့်နိုင်တဲ့အရာကဖြစ်နေတဲ့။မှန်တော့လို့ပါ။အာ။အဲ့ကျိုးရှိတယ်လို့ကကျိုးမယ်လို့။ဘာလဲ။ဒါကလည်းဆိုတော့ဘယ်လိုစီးပွားချက်လဲ။ဘူးပို့ချက်။ဟုတ်ကလား။တရားထုတ်လို့ရှိရင်ဓမ္မတိတ်တယ်ဆိုတာ။သာမန်သက်သက်ဆရာတို့အိတ်စားလိုက်တာကိုယ့်အတွက်ဘာကျိုးရှိလဲ။ရှင်နဲ့ကလား။အဲ့တော့ဘုရားရှင်စားပါအစားလို့ရမလား။တရားတို့ကိုရှာလို့မှာပါ။တရားတို့ကိုရှာရင်စားပါအစားလို့ရမလား။အဲ့တော့စားလိုက်စားလိုက်မှာတရားတို့ကိုစားတယ်။လူကိုစားတယ်ဆိုရင်ကုသိုလ်ကိုပြုလာတယ်။ဒါပေမဲ့ကိုယ့်အတွက်အခြေအနေရအောင်လို့ဘုရား။ရှင်နဲ့ကလား။တရားတို့တရားကောင်းတယ်ကလား။ဆုံးဆုံးကြတဲ့ဖြစ်နေတယ်။ဟုတ်ကလား။ကျေးဇူးတင်ပါတယ်။တနေ့တည်းပုံသွားတယ်။အကျိုးရှိအောင်မလုပ်နိုင်ဘူး။စုံလုံးတတ်တဲ့နေရာ။ဒီစုံပါတဲ့အကျိုးရှိစာမေးအကျိုးရှိ။ဘုရားရှင်တပည့်ကြီးကအကျိုးရှိအောင်မလုပ်ဘူးလား။မှန်ပါဗျာ။အဲ့တော့ဒီအိစက်တင်တဲ့လက်မပြားလျှောက်တာလည်းဘုပြောနေကြရတယ်။စကလုံးလေးမလုံးနဲ့မှတော့အချိန်မလုံးစေဘူး။ဘယ်လိုပြောလဲ။နတ်သမီးကအဲ့တော့အချိန်မလုံးစေနဲ့ဆိုတာသူပြောတဲ့အလေးတွေကဘာခံစားရလဲ။အဲ့ဒီကများတို့လိုဘုရားရဲ့တရားတော်သမီးတော်တွေပြောကာမဂုဏ်ကအဓိကတာတရားကအဓိကတာဘုရားရှင်ရှိတဲ့ဘာရအောင်ရောဘာရအောင်ရောဘာရအောင်တရားတွေမြင့်မြတ်တဲ့အရာတရားတွေအားကိုးတဲ့အရာဘုရားဒီနေ့ကလားဘုရားရဲ့တိခာဘုရားဆိုင်ကျင်းသာဘုလိုကိုရှင်နဲ့ဘုဂဝန္တိရေတေဆရာယုတ်တရားနဲ့သုဘောမြေလားမြေပါဘုရားနာမောမြေလားမြေပါဘုရားသူပိုင်လားပိုင်ပါဘုရားဒီတော့နာခြင်းကြီးလားမြေပါဘုရားသိခြင်းကြီးလားမြေပါဘုရားအဲ့ဒီဥပ္ပေမြေပါဘုရားအနာမဥပ္ပေမြေပါဘုရားညာဘောဘယ်မလေးကိုဆုံးပြရအနာမဥပ္ပေမြေပါဘုရားအတူဥပ္ပေမြေပါဘုရားโอโลนี่แหละอัมโลนะเนี่ยนะในเนี่ยเนี่ยอัมโลนะเนี่ยชินะนะอาณาโลกิอะเตโลกิลูกโลกิโตโลกิโตโลกิโยมยาเนี่ยโลกะละตะโนมาชิกะละโยมยาเนี่ยเนยุเวลาติติเยโรเตยาละอเมโรทุกโยมပြည့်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 ပ
dengan yang berubah ya Allah. Mana mana mana. Satu kali yang berubah tak berubah. ကျိုးစားကြတာလို့တိုက်တွန်းနေတာလည်း